တာလီဇောပါဒီကနေ့နိုဝင်ဘာလ14ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်ကတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရသေတောင်မြို့နယ်ကရှင်ခါလီနေချားစောက်တက်စခန်းကိုနေရက်ကြာမှာအေအေကသိမ်းပိုက်ရရှိသွားပြီဆိုတဲ့သတင်းမနေ့ကနိုဝင်ဘာလ13ရက်နေ့ကဖြစ်ပွားခဲ့တဲ့ရခိုင်စစ်ပွဲတရက်တာအတွင်းမှာအရဲသား၄ယောက်တေဆုံးခဲ့ပြီးတော့၁၀ယောက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းနဲ့အေအေကတိုက်ခိုက်မှာကိုစိုးရင်လို့ရေစခန်းတွေနဲ့ကြေးရော်တွေမှာတက်ဆွေးထားတဲ့စစ်ကောင်စီတပ်တွေဟာလက်နက်ရှာအလင်းဝင်မှုတွေရှိတယ်လို့တက်တွေကိုရုပ်သိမ်းပြီးတော့စုတ်ခွာထွက်ပြေးသွားမှုတွေလည်းရှိခဲ့တယ်ဆိုတဲ့သတင်းအပါဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီတိတော်မျိုးနဲ့အနောက်တောင်ပိုင်းကရှင်ခါလီနေချားစောက်တက်စခန်းကိုဒီကနေ့နိုဝင်ဘာလ14ရက်နေ့မနက်9နာရီမှာရခိုင်တပ်တော် EE ကနေရက်ကြာတိုက်ခိုက်ခဲ့ပြီးတဲ့နောက်မှာအပိသက်သိမ်းပိုက်ရရှိသွားပြီလို့ညီနောင်မဟာမိတ်တုံးဝေးကသတင်းထုတ်ပြန်လိုက်ပါတယ်။ဒီသခင်ရေရဲ့အပြောအရာမနေ့ကနိုဝင်ဘာလ13ရက်နေ့ညအချိန်မှာပင်လီဖက်ကနေပြီးတော့ရေတက်စစ်သင်းမောတွေကအငူမော်ဖက်ကနေကိုရံကောက်ကြီးရော့အကြားမေယူတောင်ချီရင်တစ်လျှောက်ကချင်းခါလီအပါဝင်ကြီးရော့တွေကိုလက်နက်ကြီးတွေစစ်လက်နက်တွေနဲ့အဆက်မပြတ်ပစ်ခတ်ခဲ့တယ်လို့လည်းသိရပါတယ်။ဒါပေမဲ့လေဒီကနေ့မနေ့ပိုင်းမှာတော့ချင်းခါလီစခန်းကိုအေအေကအောင်မြင်စွာတိုက်ပိုက်နိုင်ခဲ့တယ်လို့လည်းသိရပါတယ်။အေအေဟာမနေ့ကမနေ့9နာရီခွဲကဒီတိတော်မြို့နယ်အနောက်တောင်ပိုင်းအငူမော်မောင်တော်ကားလန်းဘော်ကဒုံပိုင်းနေချားဆောင်စခန်းနဲ့ချင်းခါလီနေချားဆောင်စခန်းတို့ကိုဝင်ရောက်တိုက်ခိုက်ပြီးတစ်တုံညာနိခွန်စစ်စင်ကြီးကိုရခိုင်ပြည်မှာစတင်ခဲ့တာဖြစ်ပါတယ်။အဲ့ဒီစစ်စင်ကြီးကိုစတင်ပြီးတဲ့နောက်ဒုံပိုက်စခန်းကိုပထမဆုံးသိမ်းပိုက်နိုင်ခဲ့ပြီးချင်းခါလီစခန်းကိုတော့တိုက်ပွဲဝင်ပြီးလို့တရက်အကြာနွေမာလာ14ရက်နေ့မနက်9နာရီမှာသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။မနေ့ကဖြစ်ပွားခဲ့တဲ့ရခိုင်တိုက်ပွဲတရက်တာအတွင်းမှာစစ်ကောင်စီတပ်ကပစ်ခတ်ခဲ့လို့ဒေသခံအရဲသား၄ယောက်တေဆုံးခဲ့ပြီး၁၀ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါတယ်။တေဆုံးသွားသူတွေကတော့မရာဦးမျိုးက၂ယောက်နဲ့ကြောက်တော်မျိုးနဲ့အပေါဝကြီးရော်က၂ယောက်စုစုပေါင်း၄ယောက်တို့ဖြစ်ပါတယ်။ထိခိုက်ဒဏ်ရာရရှိသွားတဲ့သူတွေကတော့မရာဦးမျိုးက၄ယောက်မောင်တော်မျိုးနဲ့တင်းမောလာကြီးရော်က၉နှစ်အရွယ်မင်းကလေးငယ်၁ယောက်ကြောက်တော်မျိုးနဲ့အပေါဝကြီးရော်က၄ယောက်နဲ့မင်းများမျိုးနဲ့က၁ယောက်စုစုပေါင်း၁၀ယောက်ဖြစ်ပါတယ်။မင်းကမနဲ့9နာရီလောက်မှာမရာဦးမြို့ကြောက်ရစ်ကီလမ်းဆောင်ဝနာကနာရီယုံအလွန်မှာဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုအတွင်းမှာစစ်ကောင်စီတပ်ကအကြောင်းမဲ့ပြစ်ခတ်မှုကြောင့်အပြစ်မဲ့ပြည်သူ၂ယောက်သေဆုံးခဲ့ပြီး၄ယောက်ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့စီးယုံကိုလိုက်ပါကူညီပေးခဲ့သူတယောက်ကပြောပါရီကြောက်တော်မြို့နေကအပေါဝရွာမှာလေစစ်ကောင်စီကန်ဆောင်အမြောက်တဲ့939တပ်ရင်းကနေမင်းကညနေပိုင်းကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေကြားရောက်ပောက်ကွေးခဲ့တဲ့အတွက်ကြောင့်ကြီးစားထိမှန်ပြီးတော့ရော်သား၂ယောက်တေဆုံးခဲ့ပြီး၄ယောက်ကတော့ဒဏ်ရာပြင်းထန်ရရှိသွားပါတယ်။မောင်တော်မျိုးနေမှာလေစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးစားထိမှန်ပြီးတော့တင်းမောလာကြီးရော်ကအသက်၉နှစ်အရွယ်ဒိုင်းနဲ့လူမျိုးမင်းကလေးငယ်တယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မင်းများမျိုးနေဖားပြူအုပ်စုကဖေသာပြင်းကြီးရော်မှာလေမင်းကမနေ့ပိုင်းကရော်အနာကလေကွင်းပြည်မှာစပားရိတ်သိမ်းနေတဲ့အချိန်မှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲတဲ့အတွက်ကြောင့်ဖေသာပြင်းကြီးရော်ကအသက်50ကျော်အရွယ်ဥကြောသိန်းဖြူရဲ့ကြောကုန်းကိုကြီးစားထိမှန်ခဲ့တယ်လို့လည်းသိရပါတယ်။ရခိုင်တပ်တော် AA ဘက်ကတိုက်ခိုက်မှာကိုစိုးရင်လို့ရခိုင်ကရေးတက်စခန်းတွေနဲ့ကြီးရော်တွေမှာတက်ဆွေးထားတဲ့စစ်သားတွေဟာလက်နက်ရှာအလင်းဝင်မှုတွေလည်းရှိတယ်လို့တပ်တွေကိုရုပ်သိမ်းပြီးတော့စုတ်ခွာသွားမှုတွေလည်းရှိတယ်လို့လည်းသိရပါတယ်။မနေ့ကနိုဝင်ဘာလ13ရက်နေ့ကဆိုရင်ကြောက်တော်မြို့နယ်အပေါဝကြီးရော်ရေးစခန်းကစခန်းမအပါဝင်ရေးစခန်းတစ်ခုလုံးဟာ AA ထံမှလက်နက်အပြည့်အစုံနဲ့လနဲ့ရှာအလင်းဝင်ရောက်ခဲ့တယ်လို့လည်းသိရပါတယ်။ဒါအပြင်ကြောက်ပြူမျိုးနေမျိုးချောင်းကြီးစခန်းကစခန်းမှုနဲ့ရေးတက်သားတွေဟာလေအေအေထံမှာလနဲ့ရှာအလင်းဝင်ခဲ့ပါတယ်။ပုံနှကျုံမျိုးနေကွန်းတောင်ကြီးရော်အနာကမင်းထားဘူးရာမှာတက်ဆွေးထားတဲ့စစ်ကောင်စီတပ်သားအယောက်20လောက်ဟာလေတိုက်ခိုက်ခံရမှာကိုစိုးရင်လို့စခန်းကိုရုပ်သိမ်းပြီးတော့စစ်တွေမျိုးဘက်ကိုစုတ်ခွာထွက်ပြေးသွားခဲ့တာလည်းရှိခဲ့ပါတယ်။ကြောက်ပြူမျိုးနေကဆိုရင်စနင်းမျိုးမရေးစခန်း၊ဇင်ချောင်းကြီးစခန်း၊ကပိုင်ချောင်းကြီးစခန်းနဲ့ကွန်ရှောင်းရေးစခန်းကရေးတက်သားတွေနဲ့စစ်ကောင်စီတက်သားတွေဟာလေမနေ့ကကြောက်ဖြူမျိုးပေါ်ကိုမိသားစုတွေနဲ့ထွက်ပြေးသွားခဲ့ကြတာတွေလည်းရှိပါသေးတယ်။ရံပြေမျိုးတွေကဆိုရင်လေးတောင်တိုက်နေကတရက်ရှူကြီးရော်နဲ့ကြောက်ရှောင်းတိုက်နေကအောင်လပြင်းကြီးရော်ရေးစခန်းကရေးတက်ဖွဲ့ဝင်တွေဟာလေစခန်းတွေကိုစုခွာပြီးတော့ထွက်ပြေးသွားခဲ့ကြတာရှိတယ်လို့ဒေသခံတွေကပြောကြပါသေးတယ်။တန်ကုန်းမျိုးမှာဆိုရင်လာမုန်တိုက်နေရေးစခန်းတန်လွေရော်မှာရေးစခန်းနဲ့ပေါတော့မျိုးတွေကကြောက်တောင်ကြီးရော်ရေးစခန်းကရေးတက်ဖွဲ့ဝင်တွေဟာလေစခန်းကိုစွန့်ခွာပြီးတော့ထပ်ပြေးသွားကြတယ်လို့လေဒေသခံတွေကပြောပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ဆက်ပေးတော့ပါမယ်။
နပဲကြော်ကြဖြစ်ပွားနေတဲ့ချမ်းပြေမြောက်ပိုင်းကတိုက်ဝဲတွေကြောင့်တရုတ်မြန်မာအဓိကကုန်သွယ်ရေးလမ်းဖြစ်တဲ့မူဆေလာချိုမန္တလေးလမ်းမကြီးဟာအခုချိန်ထိအသွာအလာပြတ်တောက်နေစေဖြစ်ပြီးတရုတ်မြန်မာနေဆက်ကုန်သွယ်ရေးလုံးဝနှိပါရပ်တန့်နေတယ်လို့လည်းသိရပါတယ်။တရုတ်မြန်မာနေဆက်ကုန်သွယ်ရေးလမ်းကြောင်းပြတ်တောက်သွားတဲ့အတွက်ဈေးကွက်အတွင်းမှာကွန်စီရီအဆမတန်ဈေးနှုန်းမြင့်တက်သွားတယ်လို့လည်းသိရပါတယ်။ပုံမှန်အားဖြင့်ဆိုရင်မူဆေမျိုးကနေတရက်မှာရာနဲ့ရှိတဲ့တီတီနဲ့ဟင်းသီးဟင်းရွက်တွေတင်ဆောင်လာတဲ့ကုန်ကားတွေဟာတရုတ်နိုင်ငံကိုဝင်သွားပြီးတရုတ်နိုင်ငံဘက်က DSPC စီဝါနဲ့လူသုံးကုန်ကားတွေပြန်ဝင်လာတဲ့ပေမဲ့အခုချိန်မှာတော့ကားတစ်စီးမှသွားလာတာမရှိတော့ဘူးလို့လည်းသိရပါတယ်။မူဆေကနေမိုက်တရာလောက်ဝေးတဲ့လာရှိုးမျိုးကဒေသခံတွေဟာလေတိုက်ပွဲတွေကြောင့်ဖြစ်ပေါ်လာတဲ့ကုန်စည်နှုန်းကြီးမြင့်တဲ့ဒဏ်ကိုခံစားနေကြရတယ်လို့လည်းဆိုကြပါတယ်။အခုနှစ်ဧပြီလကနေနိုဝင်ဘာလအထိတရုတ်နိုင်ငံနဲ့နေဆက်ကုန်သွယ်ရေးကနေတန်ဖိုးဒေါ်လာ 5.3 ဘီလီယံရရှိခဲ့ပြီးတော့အဲ့ဒီအထက်ကသုံးပုံတပုံဟာမူဆေနဲ့ရှင်းရွှေဟော်နေဆက်ကိတ်တွေကနေရရှိခဲ့တာဖြစ်ပါတယ်။အခုတစ်ပတ်အတွင်းအမေရိကန်ပြည်ထောင်စုဆန်ဖရန်စစ္စကိုမြို့မှာကျင်းပပြုလုပ်မည့်အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်ရေးအဖွဲ့ APEC ထိပ်သီးညီလာခံမှာတရုတ်သမ္မတရှီကျင်းဖင်နဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်တို့တွေ့ဆုံသွားမယ်လို့လည်းသိရပါဗျ။အဲ့ဒီလိုတွေ့ဆုံကြတဲ့အချိန်မှာကမ္ဘာလုံးဆိုင်ရာညှဉ်းချင်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိစ္စကိုအဓိကထားဆွေးနွေးကြမယ်လို့တရုတ်နိုင်ငံကပြောကြားလိုက်ပါတယ်။တရုတ်နဲ့အမေရိကန်တို့အကြားနှစ်နိုင်ငံဆက်ဆံရေးဟာပြည်ခဲ့တဲ့နှစ်အတွင်းကတင်းမာမှုတွေရှိခဲ့ပြီးရုရှားအရေးအစ္စရေးဟားမက်စ်ပဋိပက္ခကြောင့်ကမ္ဘာအရေးဆိုင်ရာသဘောထားကွေးလွေးမှုတွေရှိနေတဲ့အချိန်မှာအခုလိုတွေးဆမှုဖြစ်ပေါ်လာတာဖြစ်ပါတယ်။ရှီကျင်းပင်နဲ့ဂျိုးဘိုင်ဒန်တို့ဟာ2022ခုနှစ်နိုဝင်ဘာလကအင်ဒိုနီးရှားနိုင်ငံဘာလီ G20 ထိပ်သီးအစည်းအဝေးမှာတွေးဆခဲ့ပြီးတဲ့နောက်ပိုင်းအခုတွေးဆမှုဟာပထမဆုံးအကြိမ်ဖြစ်ပါတယ်။သူတို့ဟာကျင်းပမယ့်အပတ်ထိပ်သီးအစည်းအဝေးရဲ့အပြင်ဘက်အစည်းအဝေးမှာနိုဝင်ဘာလ15ရက်နေ့မှာတိချတွေးဆောင်ဆွေးနွေးကြမှာလေးဖြစ်ပါတယ်။မနိုင်ငံကောင်းဆောင်တွေဟာမနိုင်ငံအကျိုးတူဆက်ဆံရေးဒေသဆိုင်ရာနဲ့ကမ္ဘာလုံးဆိုင်ရာအရေးကိစ္စတို့ကိုဆွေးနွေးကြမယ်လို့အင်ဖြူတော်သတင်းပြန်ကြားရေးအရာရှိကပြောကြားခဲ့ပါတယ်။မနက်ဖြန်မှာတွေးဆောင်ကြမယ်သူတို့နှစ်ယောက်ရဲ့ထိပ်သီးတွေးဆောင်ဆွေးနွေးပွဲမှာဆက်ဆံရေးအခြေအနေအဆိုးရွားဆုံးအထိကြာဆင်းတဲ့မနိုင်ငံဆက်ဆံရေးကိုပုံမှန်အနေထားပြန်လေးရောက်ရှိဖို့အဓိကရည်ရွယ်တယ်လို့အမေရိကန်ထိပ်သီးအရာရှိတယောက်ကပြောဆိုခဲ့ပါတယ်။နရီဇရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရယ်။ကျမတို့နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရယ်။နရီဇရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါရယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။